rồi. Đồng ý. Sao như tiền biểu. Record ye chi no record record long nai ma ba chúng ta le bian li la mai so lo ti ye chi ti khan pi lo bian bian na thong ja bo no okay din ya ni tin khan sa ja lo set mae so 326 ma tui ya ba le ai ma conversion and salvation so la go ho tui ya le seminar dei ma chi lai no sa long ya te de ma kaung ni mu da mae ai ni ma phat nai di na long ma phat na long ma kaung na ma the tha lai number 2 conversion phit de conversion so la ga Total down and move city. General of Pia Lowe, Balowe, and you will allow one. Go to a lot of cook with mission to cook with Jonah Yadabi, project the Kuyadabi, did a cool job. Go tweet a Lubono, the beneficial Louis Addressman. Do a total yam, Pion and Mudu Piam, or no? So, General Uma Baker, Uma, General John, Gunet Tweet Lua, Lokama Piao Yabo, Midasuma, Hacking John, Midasumi, Lokama Yam, and a parking John, total yam. อินทาวน์อินทาวน์เดรีบ่อินทาวน์เดรีเลเมียเนี่ยเจ้าที่ตรุเยเจเนเรชั่นนี่ขึ้นมาเมดาบ่โหยเนาะหลุมหมู่ตั้งไว้มาได้ตัวเตียมาดาหมู่นี่ใช่มั้ยไอ้นี่တော့ဒီဟာပိုင်းကကျွန်တော်ကြည့်မယ်ဆိုရင်စီးပွားရေးမှာလူမှုရေးပန်းနေအဲဖစ်စကယ်ပိုင်းနေနေများတာဗောနော်စိတ်ပိုင်းဆိုင်ရာတွေပါအများကြီးရှိမှာဒါကကျွန်တော်မစ်ရှင်ပါပါလို့မရဘူးလစ်ဘရေးရှင်းနဲ့တရားမှာပါတယ်နောက်တစ်ခုကျတော့ဆာလဗေးရှင်းလို
sinners to saint lode tu alo lode kha ma tu ti twe lu lu anari ku be de a ma conversion ma de no ni ni ma kaung chin ga ne kaung chin ko yauk twa de pi lo ga tu a amyan nan pyo de your faith save you no ti ya wo ke nin chin address ne yong ji chin ga ti wo ke ke lai bi lo ku ta lai bi lo amyan nan pyo de di so lo chin ne a ya ga ta win yin ban ko amyan nan twa de so lo ko pyo chin na phit de a ri lo chuno ne alo lo chin di chuno ti twe lu ti ya wo sinners to saint ပြေတာဘဝကနေရဟနာဘဝအထိကိုဟိုယေရှုနေတဲ့အလုတ်ဖြစ်တယ်ကျွန်တော်တို့ကတန်းအလုတ်မဟုတ်ဘူးပါလို့ပေးစားမဟုတ်ဘူးတကယ်ကိုအတိတ်ပဲရှိတယ်ဘုရားလည်းလုပ်ရတာကျွန်တော်အသက်ရှင်ရတာဘုရားသခင်ဖြစ်ရတာဆိုတာကိုပြောတာဖြစ်တယ်နော်โอเคဆောင်းမင်းလည်းစကြအလယ်မှာကြည့်မယ်အတူတူကဖတ်ကြည့်ရအောင်နော်အတန်လေးတွေကြားရအောင် The church is not the church. အဲ့တော့နားလည်မယ်ဆိုရင်လည်းပါထပ်ပြီးမှရှင်းပြချင်ပါတယ်နည်းနည်းပါပေါ့နော်အဲ့တော့ကျွန်တော်တို့ အဲ့တော့ကျွန်တော်တို့ကနားလည်ရမှာကျွန်တော်ဒီမှာကျွန်တော်တို့ကဒီအနီကွက်ကြီးအစဝါအနီကွက်ကြီးရှိတယ်အဲ့ဒါကဒီခင်းနမ္မကဖြစ်တယ်ဒါပေမဲ့ဒီချစ်အပြာလေးကလည်းဒီခင်းနမ္မကဘယ်ဖြစ်တယ်ဒါပေမဲ့အခုနော့ဒီခင်းနမ္မကလို့ဆိုလို့ရှင်တာကဒီအနီတစ်ခုလုံးကအပြာတစ်ခုလုံးမဟုတ်ဘူးလို့ပြောရှင်တာစင်ပြေတယ်နော်ဒီကလေးဆိုလို့ကြီးចောင်းသားတွေနည်းနည်းဟို ဥမာကျွန်တော်ကြည့်မယ်ဆိုရင်တော့ဟိုပါပေါ့ဒီလူတူဦးပေါ့အဖေနဲ့သားပဲပြောလိုက်ပေါ့အဲအဖေနဲ့သားဆိုစီနီယာနဲ့ဂျူနီယာဆိုတာရှိတယ်ပေါ့နော်အာကျွန်တော်တို့အင်္ဂလိပ်စ်တီမှာတို့အသုံးလုံးစဉ်တော့အာရိုနာဒိုဘလုံးသမားရှိတယ်မဟုတ်လားရိုနာဒိုရိုနာဒိုကဂျူနီယာအဲစီနီယာဖြစ်ပြီးမှသူ့ရဲ့သားကဂျူနီယာဖြစ်တယ်အဲရိုနာဒိုဂျူနီယာရိုနာဒိုစီနီယာဆိုတာရှိတယ်အကြီးအငယ်ပေါ့လ
chronology ပေါ့
kingdom of God လို့ကျွန်တော်ပြောခဲ့တယ်အသင်းတော်ဒီလောကမှာရှိတယ်ဖခင်ရဲ့နိုင်ငံတော်ကောင်းကင်နိုင်ငံတော်လို့ကျွန်တော်ပြောခဲ့တယ်ခီးသွားနေတဲ့အသင်းတော်လည်းပြောတယ်ကောင်းကင်နိုင်ငံမှာရှိတာကျတော့အောင်မြင်မိသားအသင်းတော်လည်းပြောခဲ့တယ်ပြီးတော့က suffering church ဆိုတာလည်းပြောခဲ့တယ်အဲဒါပေမဲ့ဒီနှစ်ခုကြားမှာကျွန်တော်ကြည့်မယ်ဆိုရင်အနီတစ်ခုလုံးဒီအပြာတစ်ခုလုံးမဟုတ်ဘူးလို့ပြောချင်တယ်ဒီအနီထဲမှာရှိတယ်ဒါပဲအဲ့ဒီတော့ကျွန်တော်တို့နားလည်ထားမှာဘာလဲဆိုတော့ကျွန်တော်တို့အလောက်လောက်တဲ့ခါမှာအခုနကကျွန်တော် plantis ကို iglesia ဆိုတာကျွန်တော်ပြောခဲ့တယ်အသင်းတော် slide site ပြောနေတာကျွန်တော်တို့ကနော်အသင်းတော်ဖြစ်တည်အောင် membership ရအောင်ကျွန်တော်လှုပ်နေတယ်ဒါပေမဲ့ကျွန်တော်ရဲ့ intention ကဒီအပြာထဲမှာပဲကျွန်တော်တို့အဆုံးမသက်ရဘူးလို့ပြောချင်တယ်ဒီမှာဘာဖြစ်လို့ဒီလိုလူတွေကအဆုံးသက်ချင်တယ်လဲဘောနော်ဒီအသင်းတော်သူတို့က kingdom of god ထင်နေတာဘောနော်မှာပြောတယ်လို့ရောက်တော့ရောက်နေပြီမရောက်သေးဘူး not yet ဆိုတာရှိအဲအဲ့တော့ကျွန်တော်ဒီမှာဆိုလို့ချင်တဲ့အရာကဘာလဲဆိုတော့ဒီဟာကြီးကကျွန်တော်အဆုံးသက်မဟုတ်သေးဘူးကျွန်တော်အဆုံးသက်ကဟိုအနီကွက်မှာဖြစ်ရမှာဒါပေမဲ့ကျွန်တော်တို့ကမမြင်နိုင်တာလားနားမလည်လို့ကျွန်တော်အပြာမှာပဲအဆုံးသက်ချင်တယ်ကျွန်တော်တို့ဟိုတည်ခြင်းတရားကိုပြောမယ်ဆိုကျွန်တော်တည်ခြင်းတရားဆုံးသွားပြီလို့ကျွန်တော်တို့ကဟိုလူတွေကမြင်တာပေါ့နော်ဒါပေမဲ့ဘုရားဘာသာရဲ့အမြင်မှာဘာပြောလဲဆိုတော့ဒါကဘဝကူးတာလို့ပြောတယ်တခြားဘဝကိုတောက်ဖို့အစားပြေတာကျွန်တော်ခရိယန်လောကမှာကြတော့မဟုတ်ဘူးမဆုံးသေးဘူးဘာတောက်မလဲ तू ကကောင်းကင်နိုင်ငံတောက်ဖို့အတွက်ဒါအစားပဲရှိသေးတယ်ဝိညာဉ်အတ္တဘဝပေါ့နော် the life of soul အစားပဲရှိသေးတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဒီတည်ခြင်းနေအဆုံးမဟုတ်ဘူးဆိုတာပဲဒါပေမဲ့ကျွန်တော်တို့အသက်ရှင်တဲ့ခါမှာလူတွေအသက်ရှင်တဲ့ခါမှာဒီလူဘဝမှာအဆင်ပြေအောင်အသက်ရှင်ကြတယ်အပြာကိုပဲကျွန်တော်တို့ဘဝကြီးလို့ထင်နေတယ်ပေါ့နော်အဲ့ဒါလေးတွေကျွန်တော်တို့အဲ့ဒီခွဲခြားတရမှာပေါ့အဲ့ဒါလေးတိတ်ပြီးမှအရေးကြီးပါလေအဲ့ဒီတော့ဒီမှာကျွန်တော်တို့ရဲ့ဒီ attitude အနေနဲ့ကျွန်တော်ကြည့်ရမှာတခုကပါလဲဆိုအောက်မှာ attitude of Saint John the Baptist ကျွန်တော်တို့အလုံးလုံးနေတဲ့ခါမှာဒီအပြာကကျွန်တော်တို့ကအနီကိုညွှန်းနေညွှန်းပြနေရမှာဒါမှမဟုတ်ရင်အပြာထဲမှာအနီရဲ့အငွေ့အသက်တွေပါနေရမှာအတိတ်တွေပေါ်လွင်နေရမှာအသင်းတော်ထဲမှာကောင်းကင်နိုင်ငံရဲ့အငွေ့အသက်တွေပါနေရမှာအဲ့လိုပဲကျွန်းတဲ့ baptist ကဘာပြောလဲဆိုတော့ तू ကတကယ်ကယ်တင်ရှင်မဟုတ်ဘူး तू မဟုတ်ဘူး तू ကကြတော့အဲ့ကယ်တင်ရှင်အတွက် service ပေးတဲ့လူဖြစ်တယ်ကယ်တင်ရှင်အတွက်ဟိုလမ်းပြပေးတဲ့လူဖြစ်တယ်ဆိုတော့ तू ပြောခဲ့တယ် he must increase i must decrease လို့ပြောတယ် तू ဒီတိုးတက်ပြီးမှကျွန်တော်ဒီဆုံးရရမယ်အဲ့ဒီတော့ဒီအပြာကွက်ကတနေ့ကျဆုံးပြတ်သွားမှာပဲအနီကွက်ပြည့်စုံတဲ့ခါကျရင်တော့အဲ့တော့အဲ့လိုပဲကျွန်တော်ဒီအပြာဆိုတဲ့အသင်းတော်ဒီအနီကွက်အတွက် service ပေးနေတဲ့အရာဖြစ်တယ်လို့ပြောတာ။ဘာလို့တွားတူလဲဆိုတော့ကျွန်တော်တို့ဒီဆိုင်ရှင်မဟုတ်ဘူးလို့သားဆိုတာကိုပြန်ပြောချင်တာဖြစ်တယ်နော်။အဲ့တော့ကျွန်တော်အလုပ်လုပ်တဲ့ခါမှာအသင်းတော်ပဲအသင်းတော်ပဲဖြစ်ဖြစ်မနော်အသင်းတော်တိတ်ဆွဲစရာလည်းတိတ်မလိုဘူး။ဟောလည်းမလိုဘူး။ကျွန်တော်လုံနေချင်းဒီအနီကွက်ကိုဥတီနေရမယ်။ဒါပေမဲ့အပြာမှာပဲအဆုံးသက်အောင်လုပ်နေတဲ့လူတွေရှိတယ်ပေါ့နော်။အခုတလောမှာလိုက်နေအများကြီးပဲเนาะတချို့ဟာတွေကတော့ကျွန်တော်လိုက်မပြီးဘူးပေါ့ကျွန်တော်တို့နားလျာခက်တဲ့အနေထားတွေရှိတယ်အဲ့တော့ဒီဟာကအတင်းတော်ဆိုတာကကောင်းကင်နိုင်ငံတော့မဟုတ်သေးပါဘူးကောင်းကင်နိုင်ငံတော့အတွက်အလုံးလုံးနေတဲ့အရာဖြစ်တယ်ဒါမှမဟုတ်ရင်အတင်းသူတင်းသားတွေတည်လဲပန်းရှင်မဟုတ်အလုံးသားတွေဖြစ်တယ်ဆိုတာကိုကျွန်တော်နားလျာမယ်လို့ဒီအခွင့်မှာပြောချင်တာဖြစ်တယ်โอเคဒီမှာကျွန်တော်အမဲတဲ့မင်းညပြောခဲ့တဲ့စကားထဲမှာဒီမှာပါပါပဲเนาะအဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့အရှာမှာရှိတဲ့ကျွန်တော်တို့ကက်သလစ်ဒီမှာအဲဒီကမစ်ရှင်ကိုအလုပ်လုပ်တဲ့ခါမှာတဲ့သာသနာအလုပ်ကိုလုပ်တဲ့ခါမှာဘုရားအလုပ်ကိုထွန်းကောင်းအောင်လုပ်တဲ့ခါကျရင်တဲ့ဒီ၄ခုနဲ့အဲဒီ၃ခုနဲ့၃ဝကိုကျွန်တော်တို့ကစကားပြောတင်တယ် tripartite law လို့ပြောတယ်เนาะကျွန်တော်ဒီလိုနဲ့အဲဒါကျွန်တော်ဟိုမင်းရလည်းပြောလို့စိတ်မပြောတော့ဘူးเนาะကျွန်တော်တို့ဒီ culture ကို destroy မပြောလို့ရဘူး culture နဲ့လုံးဝကိုအဆင်ပြေအောင်ဘယ်လိုပေါင်းရမလဲဒီသူတို့ culture တက်မှာကျွန်တော်တို့ music ဘုရားရဲ့အခုန saving plan တွေဘယ်လိုကြီးထွားအောင်လုပ်ရမလဲဆိုတာကိုကျွန်တော်တို့ဘယ်လိုရှာချင်ရမလဲလုပ်ရမယ်နောက်တစ်ခုကျတော့ religious tradition တို့ပေါ့နော် hello with interreligious ဆိုတော့ဘာသာခြားတွေနဲ့ကျွန်မအရှာမှာဆိုရင်တော့ဘာသာတရားအထွန်းကားဆုံးနေရာဘာသာတရားတွေပေါက်ဖွားတဲ့နေရာဖြစ်တယ်ဆိုတော့အဲ့ဒီဘာသာတရားတွေနဲ့ကျွန်တော်တို့ကဖယ်လို့မရဘူးအဲ့ဒီဘာသာတရားတွေနဲ့ကျွန်တော်တို့ကဘလို့ရောရှက်ပြီးမှအသက်ရှင်နေတယ်အခုနကျွန်တော်ပို့ပေးတဲ့ religious dialogue အကြောင်းကိုနော်ပို့ပြီးမှလေ့လာလိုက်ပေါ့နော်အားတဲ့ခါကျအဲ့ဒီမှာအများကြီးဒီအကြောင်းတွေတွေ့ရမယ်နောက်တစ်ခုကျတော့ poor ကျွန်တော်
The church for the poor and the church of the poor ဆိုတာရှိတယ် of the poor ဆိုတာနှစ်ခုရှိတယ်အဲ့ဒါမှာစင်ရသားတွေအကြောင်းကိုတော့ကောင်းကောင်းလေးဟိုအဓိပ္ပာယ်ဖွင့်ထားရတယ်။ရခိုင်နဲ့သုံးသပ်ပြထားတယ်။ဆိုလိုချင်တာကသူတို့သွားတဲ့ခါမှာဒီ liberation theology မှာကျွန်တော်ပြောခဲ့ပြီနော်။စင်ရတယ်ဆိုတာအများကြီးရှိတယ်။ဒီလေတန်လူကစံစာထဲမှာကျွန်တော်ပြောခဲ့တယ်မို့နော်။ oppress စင်ရခြင်းကအများကြီးရှိတယ်။အစားစင်ရအနေစင်ရတာပညာစင်ရတာတိတရားစင်ရတာဘာသာတရားစင်ရတာအများကြီးများလူမှုရေးစင်ရတာနိုင်ငံရေးစင်ရတာအများကြီးရှိတယ်။အဲ့ဒီလူတွေနဲ့ကျွန်တော်ကဒီကျွန်တော်တို့လုပ်တဲ့အလုပ်ကသူတို့နဲ့မကင်းဘူးသူတို့ကိုဦးစားပေးလုပ်လို့ရမယ်ဆိုတော့ကိုဒီမှာပြောချင်တာဖြစ်ပါတယ်။ Okay နောက်တစ်ခုဒီမှာ crossing new border new aripocus ရကဂျွန်ဘော2ကပြောထားပါတယ်နော်29ထဲမှာစာမျက်နှာ29နော်။ပြန်ကြလာဟယ်လို Okay. Okay. Not them tourist mission. So that two such another time I brought her as a guy. But the time I just know she, no. Hey, you know, Dima. The mission go to the camera. Diha, no. Diha, like I just know. No, no, no. Like a taste, a new state to have, no. A corner, just a corn. But we come like constant jiri, no. New state, like just Dima, just urbanization, look for that, no. The urbanization go to the look at blue bata, blue ambulance, so that the new place is new, no.ကျွန်တော်ကလူတွေကမြို့ကိုတက်ကြတာသူကဆရာကျိုးဆက်ဝန်လိုင်ဦးတော့ပို့တိမယ်နော်ဒီကျွန်တော်တိတလားဆိုပြီးခဲ့တဲ့3-5နှစ်မှာဆိုရင်ရန်ကုန်မြို့ကိုတစ်နှစ်လူ4သိန်းဝင်တယ်လို့ပြောတယ်ရန်ကုန်မြို့ကိုလူ4သိန်းဝင်တယ်လို့ပြောတယ်နေကနေတက်လာတဲ့လူတွေအဲ့လိုလဲအဲ့လိုဝင်လို့ပဲရန်ကုန်မြို့ကြီးကဟိုလိုချက်တာကိုဆိုဆရာကျိုးဆက်ဝန်လိုင်ဟိုအကြောင်းရှိတဲ့နေရာအရှိတကုံဆိုရင်မှာนกโกรก็เลยกั่วជីတယ်ခုကတော့အိမ်ကွက်ရာကွက်တွေဖြစ်ကုန်တယ်ဆိုတော့ကတစ်နှစ်ကိုလူ၄သိန်းဝင်တယ်လို့ကြားဘူးတယ်ပေါ့နော်အခုကတော့ပုံများမလာတော့မသိဘူးပေါ့နော်ပြီးတော့ကရန်ကုန်မြို့မှာဆိုရင်ကျွန်တော်တို့ကလေလူဥယေက5တန်း6တန်းရှိတယ်ပြောတယ်5တန်း6တန်းပေါ့နော်အာသူများနိုင်ငံရောမသိဘူးဟိုဟာတွေကဆိုရင်တော့ဘန်ကောက်တော့ပါလို့ဆိုရင်တော့9တန်းလောက်ရှိမှတင်တယ်ဖိလစ်ပင်းဆိုတော့17တန်း12တန်းလောက်ရှိတယ်ကဲဒီတို့မင်းမင်းလာမြို့တော်ကြီးတစ်ခုထဲမှာပေါ့နော်ဆိုတော့ကျွန်တော်တို့ urbanization ဆိုတာကိုကျွန်တော်ပယ်ထားလို့မရတော့ဘူးတစ်ခါတစ်ခါကျတော့ကျွန်တော် mission လို့ပြောတဲ့ခါကျတော်သွားတော့ကိုကျွန်တော်ပြင်အောင်တယ်ဟို remote area လို့ခေါ်တယ်ဝေးလံအောင်တည်တဲ့နေရာကိုသွားတယ်တော်သွားတယ်ပေါ့နော် mission သွားတယ်ဆိုတော့အဲ့ဒါကိုကျွန်တော်ပြင်အောင်တယ်အဲ့ဒီတော့ကျွန်တော်တို့ကဒီမြို့ပြစနစ်ကိုကျွန်တော်ခြံထားခဲ့တယ်မိကျန်ခဲ့တယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့ဒီ mission လောကမှာဘာတွေပေါ်လာတယ်ဆိုတော့ missionin the city ဆိုတော့ပေါ်လာတယ်မြို့ထဲမှာတာသနာလုပ်ခြင်းဆိုတော့ပါလာအဲ့ဒီတော့ကျွန်တော်တို့ကြည့်မယ်ဆိုရင်တော့အဝေးကြီးကိုတော်ဒီနေရာကိုမစဉ်းစားနဲ့မြို့ပေါ်မှာဆင်းရဲတဲ့လူအများကြီးပဲတွေ့ချင်တာကခုနကျွန်တော်တို့ဒီကျွန်တော်တို့ပြောခဲ့တဲ့ဒီမှာဒီဟိုထဲမှာဒီပေါ်ထဲမှာပြီးတော့က religious tradition ဒီမှာအများကြီးပဲမြို့ပေါ်မှာဘာသာတရားမဲတဲ့လူတွေအများကြီးပဲမြို့ပေါ်မှာကာချာအများကြီးပဲဒီနေ့ကျွန်တော်ဘာသာပြန်တဲ့အထဲမှာကျွန်တော်ကြည့်တဲ့ခါကျတော့ဟိုဟာဗာလဲရန်ကုန်မြို့ပြရိုက်မှာဗောနော different races different လူမျိုး nationalities တွေနိုင်ငံသားတွေအများကြီးရှိတယ်ပြီးတော့ difference culture တွေအများကြီးရှိတယ်ဆိုတဲ့အကြောင်းကိုပြောထားတယ်ဆိုတော့ဒီထဲမှာကျွန်တော်တို့ပုံပြမှတော့ဆုံးတယ်ဗောနော်မြို့ပေါ်မှာ urbanization ကျွန်တော်ဆိုတော့ကျွန်တော်တို့ဥတီချက်ကတစ်ခါတစ်ခါကျတော့တောကိုပဲဥတီနေတယ်သနာလုပ်တယ်ဆိုတော့တောရွာတွေသွားမယ်ဝေးလံခေါင်တည်တဲ့နေရာသွားမယ်ဘိုင်ယာတွေဗောလေကမ်းမမျိုးပြမှာအဲ့ဒါတွေဒီတော်ကြီးတဲ့လူတော်လူတဲ့ပုံများတယ်ဆရာကြီးလည်းပုံစုံတယ်လောက်ရမယ့်အလုပ်လည်းပုံများတယ်အဲ့ဒါကိုကျွန်တော်ခြံထားတော့မရဘူးလို့ပြောတယ်အဲ့တော့ဟိုဟာဆရာကျိုးဆက်ဝန်လိုင်ဦးရဲ့အာကုညီတခုတောင်းချင်တယ်အဲ့ relativism ကိုကျွန်တော်တို့ဘယ်လိုပါတာပြန်ရမလဲအာကျွန်တော်ရှာပြပေါ့ relativism လားဟုတ် second relativism ဆိုတာကတော့ဆက်နွယ်မှုယူဝါဒပေါ့ဆက်နွယ်မှုယူဝါဒဆိုတာကYeah. ဘာလို့ဆက်နေမှုအယူဝါဒလို့ခေါ်ရကော။ Okay เนาะ။ဆိုတော့ thank you เนาะဆက်နေမှုပေါ့เนาะ relative ဆိုရင်တော့ဆွေမျိုးသားချင်းတွေပေါ့เนาะ။အဲ့ဒီတော့ကျွန်တော်တို့ကအခုနပြောသလို urbanization ကိုကျွန်တော်သွားတဲ့ခါကျကျွန်တော်တို့ဟိုပါပေါ့
no man's island ဆိုတာရှိတယ်ဘောနော်လူတို့တယောက်ကဘယ်သူနဲ့မှဟိုဘယ်သူနဲ့မှမဆက်ဆံဘဲနဲ့ကင်းကွာပြီးမှကျွန်းလို့ကျွန်းလို့နေလို့မရဘူးလို့ပြောတယ်အဲ့ဒီတော့ဒီမှာကကျွန်တော်ခုနပြောတဲ့ intercultural ပါမယ် interreligious အကုန်လုံးပါမယ်ဆက်နွယ်နေတယ်ဘယ်သူမှမဆိုအခုကျွန်တော်ဆက်ဆက်ပြီးမှစကားပြောကြည့်ဆိုရင်တော့အမျိုးဆက်ကြည့်ဆိုအကုန်လုံးတရွာလုံးတော်ကြတာဘောနော်တစ်မျိုးလုံးတော်ကြတယ်နောက်ဆုံးကမြန်မာသားဆုံးမလဲအာဒန်အေဝါမှာဆိုတော့သားဆုံးမယ်ဒီမှာလူမျိုးရေးလဲလူမျိုးရေးပါလူမှုရေးလဲပါတယ်လူမျိုးရေးလဲပါမယ်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ဆက်ဆက်နေတဲ့ပဝင်ရှင်အနည်းအနည်းဆုံးပဲဥပမာပြအောင်နော်ကျွန်တော်တို့ international ပဲလို့မရဘူးလို့ပြောချင်တာနော် international ပဲလို့မရဘူး international မှာအများကြီးရှိတယ်အနည်းဆုံးကျွန်တော်ကြည့်ရင်မိသားစုထဲမှာပဲကြီးတယ်မိသားစုထဲမှာကြီးလိုက်မယ်ဆိုရင်ကျွန်တော်တို့မောင်နှမရဲ့အထက်မှာဖခင်တရားပူရှိရလို့ရှိတယ်လို့မရှိလို့ရှိတယ်အပညာပူတော်ရလို့ရှိလို့မရှိတယ်ဥစ္စာလည်းမရှိတဲ့လူရှိတယ်လို့ပူမရှိတဲ့လူရှိတယ်ဆိုတော့ကဒီဆက်ဆက်မှုတွေကျွန်တော်တို့ကပတ်သက်နေတဲ့အရာမှန်သမျှကိုကျွန်တော်တို့ကမြစ်ချပြလို့မရဘူးဆိုတော့အာယဟန်နာကျွန်ဘောတူစကားကိုပြန်ပြောအောင်နော် family is the small church and the busy church ဘောနော် the beacon of the church အသင်းတော်စတည်တဲ့နေရာဖြစ်တယ်မိသားစုဆိုတာမိသားစုဆိုတာကအသင်းတော်တည်တည်လေးဖြစ်တယ်အဲ့တော့အဲ့လိုပဲကျွန်တော်ပြန်ပြောမယ်ဆိုမိသားစုနေရာကကျွန်တော်တို့အကောင်းဆုံးမရှင်လို့လို့အကောင်းဆုံးနေရာဖြစ်တယ် mother teresa ပါပြော mother teresa ထင်တာပဲနော်ကျွန်တော်မှားလားမသိအာမသစ္စာဘာပဲလို့ဆိုတော့ဖခင်ကိုချစ်တဲ့ပိုင်းရာဆိုအဲအင်ကိုသွားပြီးမှ love your family ပေါ့နော်အဲအဲ့လိုမျိုးတွေရှိတယ်ပေါ့အဲ့တော့ relativism ဆိုတာလေရှိတယ်ဒီမှာတချို့ကြတော့ပေါ့နော်ကျွန်တော်တာသနာတွေမှာဆိုရင်တချို့နေရာတွေကဟိုဒီဟာတွေတော်တော်လေးကြံခက်တတ်တယ်ပေါ့နော်ဒီတတိယတစ်ခုကြတော့ secularization ဆက်ကြည့်ရအောင်လေဦးရေပြန်ပါတာပြန်ပေးပါအောင်secularization ဆိုတာကတော့လောကဆန်ခြင်းပေါ့လောကီဆန်ခြင်းလောကီဆန်ခြင်းလို့ပြောအောင်ပေါ့အေးနော်လောကီလောကုံနော်အဲ့တော့အဲ့ဒီမှာဆမ်းမဲ့28မှာနော်ကျွန်တော်1နှစ်3လေးလောက်ပေးထားရင်နော်အဲ့တော့ secularization ကိုကျွန်တော်ပြောတဲ့ခါမှာဒီ presence humanization or other concepts တွေအများကြီးပါတယ်နော်အဲ့တော့ဒီလောကီလောကုံဆိုတာရှိတယ်ကျွန်တော်တို့ကလောကုတ်တတဝါကဘုလို့ပြောမှာမနော်လောကုတ်အလုတ်ကိုလုတ်တယ်ဒါပေမဲ့လောကုတ်အလုတ်ကိုပဲလုတ်တယ်ဆိုတော့ကျွန်တော်တို့ကလောကီကိုကျွန်တော်ခြံထားလို့မရဘူးမြစ်ရှိပြလို့မရဘူးเนาะဆိုတော့ဒီလောကီအရာတွေကိုကျွန်တော်တို့ကတိုးပြီးမှလောကုတ်အရာဖြစ်အောင်လုပ်ရမယ့်အနေထားပေါ့တစ်ဖက်ကကြာတော့ခင်ခတ်တော်လို့ပေါ့ sinners to saints or physical to a spiritual a concept အဲ့ဒါလေးကိုကျွန်တော်နားလည်ရမှာပေါ့เนาะအများကြီးတော့ပြောနောက်တစ်ခုကျတော့ pluralism plural ဆိုတာကအများပေါ့နော် singular နဲ့ plural လေးပေါ့နော်ဆိုတော့ pluralism ဆိုလို့ပြောတဲ့အခါဒီကောင်ကျတော့ interreligious dialogue မှာသွားဆိုင်နေမယ်နော်နည်းနည်းຫນွေတယ်ပေါ့ဆိုတော့ကျွန်တော်တို့မှာတကြီးပေါ်လိုက်တဲ့ဘာသာတရားတွေအများကြီးပဲနော်ကျွန်တော်ချင်းတော့မှာဆိုရင်တော့ client ထဲမှာအများဆုံးပဲအာကလေးမျိုးကလည်းပဲသွားကြည့်တယ်အောင်ကလေးမျိုးလမ်းတစ်လမ်းမှာဘုရားကျောင်းတစ်ကျောင်းရှိကိုရှိတယ်လင်းလို့တမျိုးလို့ရပါစေဘုရားကျောင်းဘယ်ကျောင်းတော့ရှိမှလည်းမသိနော်ဘုရားကျောင်းဆိုတာကဘုရားကျောင်းခွဲလိုက်ပြီးမဟုတ်ဘူးနော်အဲသူကသူယက်တီနိုင်တဲ့အသင်းတော်တွေပြောတာအသင်းတော်တွေနော်ဆိုတော့အသင်းတော်အများကြီးရှိတယ် pluralism ဆိုတော့ဘာသာတရားတွေအများကြီးတစ်ခုပြီးတစ်ခုထွက်တယ်ဒီထက်မကဒီအာဖရိကမှာလည်းဆိုတော့အများကြီးထွက်လာတယ်ဆိုတော့ကျွန်တော်တို့ကအဲ့ဒါတွေကိုမျက်ရှင်ပြလို့မရဘူးကျွန်တော်တို့ကနားဆွနေရမယ်သူတို့နဲ့ထိတွေ့ရမယ်ဆိုတော့ပြောချင်တာနောက်တစ်ခုကျတော့ materialismဆိုတော့ဒီအရာကကြာတော့ကျွန်တော်တို့မှာတိတ်မျိုးတွေ့ရမှာပေါ့နော်ဒီမှာမျိုးကြတော့တိုးတက်ပြီးတဲ့နိုင်ငံတွေမှာ develop country တွေမှာဆိုရင်တော့ Europe တွေကကြီးတယ်နော်ဆိုတော့ဒီဥစ္စာတိတ်ပံပေါ့နော်အဲ့ဒါတွေကလွမ်းမိုးမှုကြောင့်ဒီဖျားထားဖက်မမဲ့သွားဘူးအဲ့ဒါကြောင့်ပဲကျွန်တော်တို့ဒီယဟန်နာကျွန်ဘောတူကပါလဲပြောတယ်လဲဆိုတော့ re-evangelization ဆိုတော့သူသုံးတယ်နကောရောသူတို့စေချွတ်ခံပြီးသားဖြစ်ကိုဖြစ်ရဟိုရှိတယ်ဒါပေမဲ့သူကလမ်းခုလက်မှာအကြောင်းမျိုးမျိုးကြောင့်ဒီပစ္စည်းဥစ္စာတွေရဲ့လွမ်းမိုးမှုကြောင့်သူကဘာသာပြတ်သွားတာရှိတယ်ဘုရားကမယုံကြည်တော့တာရှိတယ်အဲ့ဒါကြောင့်အဲ့ဒီနေရာကိုပြန်ပြီးမှ revisit လို့လည်းခေါ်တယ်ကျွန်တော်တို့ mission လောကမှာ revisit လို့ rethinking လို့ re ဆိုတာကို reimaginization အဲ့ဒါတွေကိုကျွန်တော်အမြဲတမ်းပြန်ပြီးမှအလဲပတ်သွားတာအဲကျွန်တော်တို့ပြန်ပြီးမှဟိုဘာသာတရားပြန်ပြီးမှပြောပြရတာအဲ့အဲ့ဒါလေနော်အဲ့ဒါကတက္ကနာပေါ့ရှိပြီးသားလူတွေပေါ့ဒါနဲ့ကျွန်တော်တို့အာရှအနေနဲ့မြန်မာပြည်နဲ့ကျွန်တော်ကြိတ်မယ်ဆိုရင်မရှိသေးတဲ့လူတွေ materialism ဖြစ်နိုင်တယ်
ပြီးစီးရှိချင်တယ်အဲ့ဒါကြောင့်မြန်မာပြည်မှာလူငယ်တွေမရှိတော့ဘူးเนาะတော်တော်လေးကိုအပြင်ပြင်မထွက်ပြီးမှရှာရှာပြီးပေါ့เนาะဆိုတော့အဲ့ဒီရှာရင်းရှာရင်းနဲ့ဘာတွေဖြစ်သွားတယ်လဲဆိုတော့တို့မှဘုရားတရားတွေမလောက်အားတော့အချိန်မရှိတော့ဘူးဒီ PC ဥစ္စာအငန်းလိုက်တာပေါ့เนาะ PC ဥစ္စာနောက်ရှိရှင်တယ်ဒီ satisfaction တို့ contentment တွေမရှိတော့ဘူးဂျင်းနဲ့နှစ်သက်မှုတွေမရှိတော့ PC ဥစ္စာကိုလုပ်ချ
ဟုတ်တာအဲ့ဆိုဒီအချက်ငါးချက်ပေါ့နော်ဒီငါးချက်ကိုလည်းကိုယ်ကယ်လို့ဒီမစ်ရှင်မစ်ရှင်ကိုစလုပ်မယ်ဆိုတော့ဒီငါးချက်ကိုလည်းဒါလိုက်ဟိုစအပ်ဒိတ်ဖြစ်အောင်ကိုကဟိုလိုက်အဟိုကိုအနေနဲ့ဒီဟာဒီဒါမျိုးလည်းရှိတယ်ဆိုတော့ဟာကိုအနေနဲ့ဒီဒါမျိုးအပ်ဒိတ်ကိုလည်းကိုကလိုက်လိုက်ပြီးမှလုပ်ပြောမလားလိုက်ပြီးအများအားအပ်ဒိတ်လုပ်နေရပါဘောနော်ကိုကလည်းကိုပေါ့နော် အဲ့ဒါအရာကြီးချေဘာဒီကတော့မစ္စီဖို့နားဖွင့်ပေါ့နော်ဟုတ်အဲ့လိုမျိုးပေါ့အခုနောက်တစ်ခါတော့ခါကျတော့ခုနကျွန်တော်ပြောသလိုကျွန်တော်တို့မစ်ရှင်နဲ့တနာလောက်လို့ဆိုကျွန်တော်တောကြီးပဲမြင်အောင်လေဒီလားဟောတောတော့ဟောသွားမယ်ပေါ့အဲ့ဒါအဲ့ဒါကြမှာကျွန်တော်မစ်ရှင်မဟုတ်ဘူးအဲ့ဒီတောတောင်ထက်တောင်မှဒီမှာကြီးအော်ဂနိုက်ဇေးရှင်းကိုမျိုးပြစနစ်မှာအများကြီးတွေ့နေရတယ်နော်ကျွန်တော်
ပြောချင်တာเนาะကျွန်တော်တို့ကအပြင်ထွက်နိုင်မှာဟာတောတောင်တွေတက်နိုင်မှာဒါမရှင်နရီပြီးတာတယ်ဘာညာမဟုတ်ဘူးပြန်မိခင်ရယ်မိခင်ကောင်းနေနိုင်တယ်ချင်းတဲ့အတွက်မရှင်နရီပြီးတာတယ်ဘာကြီးเนาะတားလဲတားလဲအလက်မိုးလေးတွေပြောချင်တာဆိုတော့ဘာဆိုတော့တခါကြတော့ကျွန်တော်တို့အမြင်တွေကတော့မရှင်ဆိုတော့အိမ်ပြင်ထွက်မှာအလုပ်လုပ်တာပေါ့เนาะဘာနဲ့ဘာနဲ့တောင်းလဲဆိုတော့ကျွန်တော်တို့ကျွန်တော်တို့တ
ကျွန်တော်ညနေခါကျတော့ကျွန်တော်ကအဲအခန်းထဲကနေရတာပေါ့တယောက်တစ်ခန်းရတယ်ယုံတမန်းတွေပေါ့အဲပြီးတော့ကအဲကွန်းထဲလည်းနေရတယ်ယုံသွားတာလည်းယုံမှာအဲကွန်းလေးနေမှာကွန်ပျူတာလေးနေတယ်နော်ပြီးတော့နေတဲ့ခါကျတော့ကျွန်တော်ကြွကြွမော့လေးနေမှရတာပေါ့နော်ကြွကြွမော့ဆိုတာလည်းကျွန်တော်ကမကြွမော့နိုင်ပါဘူးအင်ဂျီလေးတွေကောင်းကောင်းလေးဝေးရတယ်ပေါ့နော်ဒီလေကောင်းကောင်းလေးဖြည်းဖြည်းနေရတာပေါ့နော် ແລະຄາຈາບໍ່ຈົນເຮົາສົ່ງນີ້ສົ່ງແລະຄາຈາເຣກູເລຊັນໂຕວ່າເຮົາອູ້ໂບຊ້ອງແລະຈົນເຮົາສົ່ງແລະຄາຈາໂຕບາບິໂອແລະສົ່ງແນ່ຫູອ່າແມ່ນວ່າເຮົາອ້າຍແດກວ່າເນາະເດກໍແມ່ນຈົນເຮົາໂຕມາແມ່ນບໍ່ບາເລົ່າຢາແລະຍາເລົ່າຢາແລະບິໂອຈິງຈາລະວ່າດາເຮົາອູ້ມາບິໂອກະນະເລີຍຕຽງຊິບຸຈິດາຕູບາບິໂອແລະຊິເບາະວ່າຍັງວ່າຊື່ເທມມາອັນເລົ່າເລົ່າແລະລົດຖິນນາໂອແລ
ကျွန်တော်ကဟိုတိုးတက်နိုင်မှာတောင်းတက်နိုင်မှာနေပူထဲမှာလမ်းရှောင်းမှာကျွန်တော်ကဟိုအလုပ်လုပ်တဲ့ထင်တာဘူးဘောနော်တကယ်လို့ကျွန်တော်တို့ဒီမှာရုံးမှနေရရှိတယ်ပဲကျွန်တော်ရဲ့မစ်ရှင်ပဲပြောချင်တာเนาะဘာတူလဲနေဆိုင်ရပါဘောနော်အကောင်မှနေတယ်ကျွန်တော်လုံးနေတာပဲကျွန်တော်အလုပ်ကိုလုံးနေချင်းတည်တယ်ဒီဒီဗစီဒါပဲနေเนาะကျွန်တော်အလုပ်ကိုလုံးနေချင်းတည်တယ်ဒါအိမ်မှာကျုံးမှာကိုကြ
ကျေးဇူးပါဘုရားကျွန်တော်တို့ကချွေးထွက်မှမဟုတ်ဘူးဗောတောတောင်သွားမှမရှိနေပြီမဟုတ်ဟယ်လိုဟမ်โอเคကောင်းပြီနောက်ကညိုချင်းနဲ့လားဟုတ်ဟုတ်အိုးဟာဒီလိုလဲဖြစ်တယ်ထင်တယ်ဖာဒါကျွန်မဟုတ်တိတ်တော့မြူလို့ထားတာ ကနဆောင်ကြည့်အောင်နော်ဟယ်လိုကျွန်တော်ဖြစ်နေတာမြင်
Hello, Charu Chalam. How do you know? I said, do I kill it? No, can you kill it? Pure in a day. Pure on Pilgo. Do lines into our machine? Oh, and I said, do I talk to you? No, to Pianama. So I would do illumly. Oh, I can tell. Summer con you Chavalam, Chalibna, non video participate. Hey, to Mutella came at a child, you are to meet it, came a bit of power, swinging, don't the big chinel. Hello. Yeah. To tell Lama to be honest, no. Okay. Now to go to our dihari, you know, cho like them, eh? No. E, you know, Talibu, mene twachi ne, no. Samin na nasashi ma tu la. Le dutiya pai ne tatiya pai ara le ko no ari ro chin ro ga di chin ro loka ma bo le di phaya ko sha pe de kha ma nani shi de hello okay kudo okay ara so yin chin sa pyo me ကျွန်တော်တို့ကနိုင်ချတယ်လို့အားအေးဟုတ်ပြီကက်ပြောပါဦးကျွန်တော်တို့ကနားထောင်နေတာသူကပျောက်သွားတယ်အော်လိုင်းပျောက်ပျောက်ကျသွားတာစကားပြောနေတယ်လဲအော်ကျမကျမမြင်တာကတော့ဒီလိုလဲဖြစ်နိုင်မလားလို့လေကိုတော့ကျမတို့ရဲ့ဒီဘက်မှာဥမာဒီဘက်ကချင်ပြည်နယ်ဘက်ဆိုလို့ရှိရင်တိရတဲ့အတိုင်းပဲဒီဘက်မှာကျတော့တိုင်းရင်းသားရေဆိုတော့တောင်ပေါ်မှာနေတယ်ဒီမှာပို့ပြီးမှ ပို့ပြီးမှဒီဘက်မှာလူဦးရေကဒီဘက်မှာပုံများနေเนาะအဲ့ဆိုတော့ကိုရောပြောတဲ့အချက်တွေကိုကျမဟိုစာနည်းနည်းလေး highlight ပေါ့เนาะအဲ့ပွိုင်းလေးကျမဟိုဖမ်းမိလိုက်တာတော့ဗာလဲဆိုကျမတို့ကအဲ့မျိုးတောင်ပေါ်ဒီတောင်ပေါ်သာသနာလို့ပြောရမှာပေါ့เนาะတောင်ပေါ်သာသနာဥစားပေးနေတဲ့အချိန်မှာလက်ရှိကျမတို့မြို့ပြတွေမှာ အခုပြောရမယ်ဆိုတော့တခြားဟိုချက်ကိုချက်ဆိုတာအရေးမပါဘူးဆိုတဲ့ဟာမျိုးရဲ့ဟော့ချက်တွေလည်းအများကြီးဒါကျမတို့မမြင်လိုက်တဲ့အရာပေါ့နော်ကျမတို့တတိမထလိုက်တဲ့အချိန်မှာဒါမျိုးမရှင်တွေတခြားပေါ့ကွယ်အဲ့လိုမျိုးတရားဟောတဲ့ပိုင်းညာတွေအများကြီးအဲ့လိုမျိုးဝင်လိုက်ချင်းအပြည့်ငကိုရှိနေတဲ့အတင်းသူအတင်းသားတောင်ဒါမျိုးပေါ့နော်ဟိုဟာဟိုဒါမျိုးပြထဲမှာကျမတို့လေ့ဟာသွားတဲ့ ပွိုင်းပေါ့เนาะဒီဟာမျိုးကြီးလည်းရှိတယ်ဆိုရင်အဲ့ဒါကြောင့်ဆိုရင်ဟာတစ်ချက်ပေါ့เนาะအဲ့ဒါကြောင့်ဆိုရင်ဟာတစ်ချက်လေးတော့စိတ်ထဲမှာတတိရသွားလို့အဲ့ဟာအဲ့ဟာအဲ့ဟာလေးပြောချင်တာအဲ့ဟာပြောနေတယ်ပြောနေတယ်လိုင်းဟာကြသွားလို့ဟုတ်တော့ဝေကောင်းတချင်လာလို့ဒီဟုတ်တယ်အဲ့ဒီခုနပြောတဲ့တောတောင်သွားတယ်ဆိုတဲ့ဟာငကိုရုံးကတကယ်ကိုအရေးကြီးခဲ့တယ်ပေါ့เนาะအဲ
no di hari general ka kuna sama thaw pya dilo di lit ha ni de bo no chinaro mi chan khe de ani thar de da ri ma mi chan ya bu so da ko inclusive no ho lou ya me bo no chinaro taw taw ni bo u sa pe ni de so da ko thaw pya da so da ma lou ya do taw taw ma twa raw bu lo so lo da ma ho bu no di hari ya po raw ma ko a yin ji da de a la cha mission in the city so da no အဲ့တော့ကျွန်တော်တို့မြို့ပြမှာခြေလိုက်ပါเนาะမြန်မာပြည်မှာကျွန်တော်တို့က
ဥမာကျွန်တော်တို့ဒီချင်းမိနေဆိုချင်းမိနေဆိုရင်မနော်ချင်းမိနေတာနာပြုတ်တယ်တော့ကျွန်တော်တို့သွားတာပေါ့နော်ချင်းမိနေမှာလူဦးရေဘယ်လောက်ရှိတယ်၄သိန်းပဲရှိတယ်ဥမာမနော်ချင်းမိနေကအဲ့ဒီအကျယ်ကြီးပဲဒါပေမဲ့ချင်းမိနေ၄သိန်း၅သိန်းပဲရှိတယ်လူကြီးကရန်ကုန်မြို့မှာဘယ်လောက်ရှိတယ်၅သိန်း၆သိန်းရှိတယ်ဆယ်ဆမကဘူးလေဆိုတော့ပြောချင်တာတကယ်မရှင်လုပ်ကြည့်ဆိုရင်တော့ လူပိုးပြီးမှလူရှိတဲ့နေရာပဲမှာလဲရန်ကုန်မြို့ကြီးမှာအဲ့အဲ့လိုမိုးလေးတွေပေါ့ကျွန်တော်ချင်းတော်မှာသွားမယ်ဟိုတောင်ပေါ်တက်တက်မယ်မြင်ရှင်တော့တယ်မှာ၄သိန်းပဲရှိတယ်တကယ်လုပ်ကြည့်ဆိုရင်ပေါ့နော်ရန်ကုန်မြို့မှာအကြောက်ဝဲစီးရင်သားတွေ၄သိန်းဒီ၅သိန်း၅သိန်း၆သိန်းမှာစီးရင်သားမှာတန်းကျော်ရှိမှာပဲရန်ကုန်မြို့ကောင်းချင်မှာကမတဝက်ချော်ရှိမှာပဲစီးရင်သားတွေပေါ့နော်ဟိုတတိယတန်
ရှိတယ်ဟိုတနေ့ကပဲအာကျွန်တော်စစ်စစ်အတီးကသူကဖုန်းဆက်လာတာဗောနော်ဖုန်းဆက်လာတော့သူတို့လည်းအတူတူလောက်ချင်တော့တဲ့ဆန်နေစီစားရဲ့ဝေရင်တော့ဘယ်နာမှာသွားရင်ကောင်းမလဲဘယ်နာမှာပုံမှန်ရေးချိမလဲဆိုတော့အာကျွန်တော်နေရာညွှန်ပေးလိုက်တာဗောနော်သူတို့သွားတာတဲ့15မိနစ်တော့မကြာဘူးတဲ့ဂုံသွားတယ်တဲ့သူပြန်မြင်ရပြီဗောနော်လူကတအားများနောက်တော့မတောက်ဘူးဗောနော်ပြောချင်တာအဲ့လိုပို့လေးတွေ Okay, thank you. So you need to address my Okay, okay, good. A deeper my line, they is in a yellow yarration. Okay. From above ne from below so da shi de athe aye ne au aye ka so da shi de ကျွန်တော်တို့အာနောက်ပြီးအဆိုတော့ဇုံးတက်ကတခြင်းဆိုထားတာပါလဲအပေါ်ထက်နဲ့အောက်ထက်ဇလန်းနော်အပေါ်ထက်ဇလန်းနဲ့အောက်ထက်ဇလန်းဆိုတာကျွန်တော်တို့ဒီလောကမှာလည်းရှိပါတယ်နံပါတ်1အပေါ်ထက်ဇလန်းကိုကျွန်တော်ကြည့်အောင်နော်အပေါ်ထက်ဇလန်းကအမှာပဲ ကျွန်တော်တို့အလုံးမလုပ်ခင်မှာကွန်မြူနတီမှာဆရာကျိုးဆက်တော့ဆိုတော့ထိုင်းနေဆွေးနွေးတယ်ဘယ်သူကဘာလုပ်မယ်ဘယ်လိုလုပ်ရမယ်ဘယ်ချိန်မှာဘယ်လိုပြီးအောင်လုပ်ရမယ်။ဘာညာကျွန်တော်ဆွေးနွေးကြတယ်အဲ့ဒါသီအိုရီတွေပေါ့နော်ပလန်တွေချတာပြီးတော့မန်နေဂျ်မန့်တွေလုပ်တာပြီးတော့ကကျွန်တော်တို့ဒီဟာဒီဘက်ကိုကျွန်တော်ကြည့်မြောက်ခုနောက်ပိုင်းခုနောက်ပိုင်းပေါ့နော်ဒီကောင်းစားတဲ့
ကျွန်တော်ဘရမ်မတာထွက်ပြီးမှကျန်းစာတောက်ကင်မှာထွက်တော်လို့မရဘူးကျွန်တော်ဘယ်လိုမျိုးတွေနဲ့တွေ့ရမလဲဘယ်ချင်းတွေ့ရမလဲဘယ်ရင်ချင်းမှုနဲ့ကျွန်တော်တွေ့ရမလဲဘယ်ဘာသာရေးနဲ့တွေ့ရမလဲကြာဆိုကျွန်တော်ဘယ်လိုလုပ်ရမလဲကျွန်တော်တွေ့ရမယ့်လူတွေကပညာရှိပညာတတ်လားပညာမတတ်တဲ့လူတွေလားအမှတ်တသေးလားစဉ်းစားရလားဘယ်လိုအမဲလားဘာစကားပြောလဲဒါဆိုကျွန်တော်ကောင်းထဲမှာ theory တို့တို့ရှိပြီဒါပလန်နဲ့လုပ်တာအဲ့တော့စတရင်းဘလို့လုပ်မယ်အဲ့လိုလုပ်ရင်ဘလို့ဖြစ်နိုင်လဲဆိုတဲ့ဟာကိုကျွန်တော်ပြီးတော့ကကျွန်တော်တို့ကအဲ့ဒီခါကျရင်ဒေါက်ထရိုင်းနာဒေါက်ထရိုင်းနာကျတော့ကျွန်တော်တို့ယုံကြည်အချက်တွေလို့ပြောတာမဟုတ်လားအဲ့ဒီလိုရှင်းတော့ယုံကြည်ဘာသာရေးနဲ့ပတ်သက်ပြီးမှကျွန်တော်ဘယ်လိုယုံကြည်အချက်ကြပါလဲအဲ့ဒါကိုကျွန်တော်ထဲမှာတို့ကြည့်မယ်ဆိုရင
ကျွန်တော်တားတော့မှန်မှာမဟုတ်ဘူးကျွန်တော်အတင်းတော်ထဲမှာဦးစီးဦးဆောင်နေတယ်เนาะဦးဆောင်ကြီးကြီးပေါ့เนาะတကယ်ကိုခိုင်နေကြီးဇီယာတော်ကြီးပဲရစ်ပဲရစ်ပရစ်တီအဲ့အရာတွေကเนาะသူကသူတို့တဖြစ်ခုနကျွန်တော်ပြောသလိုမယုံထိုင်တဲ့လူတွေပေါ့เนาะခုနကျွန်တော်ယုံထိုင်တယ်ပေါ့เนาะဆိုတော့ technique group လို့ခေါ်တယ်ကျွန်တော် technique ကအမှလုပ်ရမှာเนาะဆိုတော့ဒီဟာတွေမရှိလို့မရဘူးရှိကိုရှိရမယ် technique ရှိမှ theory ထွက်နိုင်မှာ theory ထွက်နိုင်မှာကျွန်တော်တို့က practical ဖက်ကိုသွားလို့ရမှာမဟုတ်ရင် brand မှာဖြစ်ကုန်မှာဆိုတော့
any upon group got shibulure, Arajon, D. Hagar, General Missiology, Matilomu, do the outhand lapin and the two connemers with Sinsanida, who General Zidom, why in Shimaga, Dimenez, Dinisu, Midasu, Bachachum, Bachachum, as a bago, Balana, Wemele, Balau, Sasa, Hindi, Balau, Pum, Atau, Balau, Benjing, that women, Lubinel, Samale, as a banner, you and Gomle, such a man, a true chamala, and I go no from above Peter. Missiology from below to Matagia. The Major General Ho, she assumes a contextualization, no, ye can. And I did. Look at the Major. Look at Oma from above take a hurry, which not implementation of her. Let me chop at Tunchalai, a third turn like me. Rahajara upon Major in a deeper Major, Kaishi Makaima, one General. อ่าอปอมาติดท่าได้หากเอ่อบลูบอกมั้ยล่ะจรเราก็บอกว่านะจรเราพุ่นเบรดเดอร์บาร์บ่เนาะวาปีเนี่ยมาตัวออวาราปีได้คํามาวะเนาะก้องกินနိုင်ငံตัวเล็กกูตะทีได้ဝင်ရတာခက်ခဲတယ်ဒီအဲ့နှစ်ဖားတဲ့ကိုတက်ကလေးအိုးဝင်တာပိုးလွယ်အောင်မယ်လို့ပြောတဲ့ခါကြတယ်ဘုမာဝာပီเนี่ยมาတက်ကလေးအိုးမမရှိတာအဲ့တော့သူဝာပီเนี่ยလူနေခိုင်းနေခိုင်းတဲ့သူ တွေ့ဖို့လဲဆိုတော့နွားတွေကျွဲတွေတွေ့ဖို့လဲအဲ့ခါကျတော့သူကပြောလဲဆိုတော့အနဖားတဲ့ကိုတဲ့ကျွဲတွေဝင်လာမှလွယ်အောင်မယ်စင်းရသားတဲ့တတိသားတွေကောင်းတဲ့နိုင်ငံဝင်လာထဲဆိုတော့သူပြောတာကျွန်တော်တို့ ဒီမှာကွန်တက်ချူလိုက်ဇေးရှင်းကျွဲကိုပြောလိုက်တယ်သူတို့ပဲတရိတ်ချင်းချင်းပဲနော်အကောင်လည်းသိမကွာဘူးဆိုတော့ဟိုကြာကွန်တက်ချူလိုက်ဇေးရှင်းကျွန်တော်တို့သီအိုရီမှာတည်ထားတာတမျိုးဒီဘက်မှာကျွန်တော်တို့ဟိုဘယ်လဲညာနေညာနဲ့ဘယ်နော်ကောင်းတဲ့ညာနေညာနဲ့ပေါ့နော်အဲ့ဒါလည်းသုံးပြီးတော့အဲဒီဖြစ်ထိုးညာလေးတွေသုံးပြီးမှအသုံးချတာလို့ဒီခံပြေခံပေါ်မူတည်ပြီးမှမျိုးစစ်ဟိုဘယ်လိုကျ
ဒီကဘာလဲဆိုတော့ကျွန်တော်တို့ကဒီ theory ပဲမလို့ရှင် from above ကိုပြောတဲ့ခါကျကျွန်တော်ဘုရားကြောင်းထဲမှာဘုရားရှိခိုးတာတွေပါတယ်ဘုရားကြောင်းထဲမှာ ဘုရားကြောင်းထဲမှာပဲဘုရားရှိတာမဟုတ်ဘူးနော်လူကြီးကြားထဲမှာရှိတယ်မာသာထရီဇာပြန်ပြောနော်မာသာတက်တဲ့ချီကိုဒီထဲမှာအဆိုးဆုံးကပါလဲဆိုတော့ကျွန်တော်လက်တင်အမေရိကတွေမှာကျွန်တော်ကြည့်တဲ့ခါကျတော့ ตรุอะหลุนี่อสวนหยอดได้ที่กูขึ้นน่ะแล้วนี่รถเหมี่ยวชิ้นอี้กูหลุ่ยลุ่ยยิ้นลุ่ยยิ้นเนี่ยถ้าพญาฟอนบีพญาที่มาเอ๊ะมาพญาลงนี่แล้วสรุปที่มาอสวนหยอดตอดได้หลุได้สิแล้วแต่มาจ้ะรอเตียตะชิงต้องขึ้นเนี่ยน่ะบาตุยอ่ะมั้ยแล้วสรุปอีจนเปลือกแค่ตัวติริบาได้ตุยอ่ะแล้วพญาเตียอยู่นี่ด้วยอสวนหยอดได้หลุอันตรายชี้แค่เลยเตียติริมาตะคามาโหหลุเนี่ยไม่ทีตุยหลุพญาเนี่ยตุนเนี่ยมะซันนี่จั่วหลุอะหลุ
accommodation. Sanjina, a single to yellow. Never to get a get to room. D. Tanalo will lonely. Never more be the Tanalo man would go to Uni in a little chin and Ubiya, much no. Chantilly. General Ponsalo Mayo. Who's a woman? A cool Naluva. In Shimanga, by women, Ingani took a granny, Manea no good and a sins out of water. Zeality. Since Adoraza, depend from above today, Zia will come away. Where we had a chap of the blue, a son had it downloaded, Apia, from below. Google combination to load it. Say good, I'm a Z when it loomed me out. The book got a chap of church in the Zima to watch it on the Mayaga. Who my daughter will seem to be a little bit. Who not your general, not quite a little bit. Dima, the technical group, the sheet of my down one.
the combination jar at the cool how much no combination shit. General assess the blue low bubble low bubble low bar in Jamudi shit, you know? Either missionaries are both in combination or no. It was no little meow. No what or the cool but a tape to me. Tima Gonzo Marabale Mother Trezane General Sitema Polaria Bodges, you know, Maribo. St. John Don Bosco, St. John Bosco. There are Piali Shigur, I love reload. Mother Teresa Pia Tialecine. Miss Halletta, the contextualization, the liberation, Dunari Ulessiku be there. The lamp of Malay, like Share, Sari, like be there, Lure Dane, Dunari Colare, and Nukusalonga, Mere Pounded. Edo, Gondo, to be a good missionary. In the Kuzum, which is one machine, which yame, don't balance the piame, not diame. Very well, in the Kuzum, Uma, now some beame, so you know, General got a pure name and behold when a low part at Ludi Piama, or not the other horny do me, who General Tiago, General Ga, or Jimbiana Yama, or not the day to Nayama, so the Hago, General Dima Piama, you know. Little Dinakuru, Matawa Zawantaya, the chin, a poor tenant out of the land. General mission logama, theology logama, from above, te yegaya, from below, au yegaya surashide, payago, te yega, the shadow yadu, okan the shadow yare. Dame mission logama, so imagine the kusulungu, poundingly, gongly. Ua below, pubima, poundingly, qua pubima gongly, a little bit put tea yaw day, twinjeli, surago, samina, necessima, triamare. Okay, hello. What do we buy your shin today? Let's do it. Channel Louis, hello. อโรปกุสตุยตุยอะไรเอ้ยเนาะจรเราดิบาลีก็เปลี่ยนตัวจิได้นะอือเอ้ยเนาะอิสกะลุงก็เบียนเนี่ยถั่วละเลยส่วนเนาะอิเรรู้สิล่ะมั้ยเนาะอโรปกุสဆိုတဲ့ဟာဒါဟိုကျွန်တော်တို့အာနားလဲအောင်ပြောကြည့်ဆိုရင်တော့အလုံးလုံးရမယ့်ကွင်းပြင်ကြီးပေါ့เนาะမစ်ရှင်ဖီးလ်ကွင်းပြင်ကြီးပေါ့လက်ဟာနေတဲ့ကွင်းပြင်ကြီးပေါ့เนาะ ตัวเบกก็จี้มั้ยဆိုရင်တော့ဒီကျွန်တော်တို့မြန်မာပြည်မှာဆိုတော့တော်ရန်လို့ခေါ်တာပေါ့เนาะကျွန်တော်တို့ခုတ်ထွင်ရှင်းလင်းပြီးမှစိုက်ပျိုးရမယ်ကျွန်တော်ရဲ့တော်ရန်အဲ့လိုပဲကျွန်တော်ပြောမှာเนาะအဲ့ဒီတော့ကျွန်တော်ဘိုးရန်မြင့်ကြီးကျွန်ဘိုးတူကဘလိုဒီတင်စားခဲ့လဲဆိုတော့ဒီဟာကို new Europacus လို့ပြောတယ်เนาะကျွန်တော်ခုနဒီမှာအနီဒီ6ချက်က6ချက်လား5ချက်လား ဒီငါချက်ပေါ့နော်ဒီငါချက်ကကျွန်တော်တို့အတွက်တကယ့်ကိုအစ်စ်တော်တော်ရိုင်းနေလို့ပြောချင်တာဖြစ်တယ်ကျွန်တော်တို့ကျွန်တော်တို့တောတောင်နေဘောမြန်မာရေးစကားရဆိုတော့ကျွန်တော်တို့တောရိုင်းနေဖြစ်တယ်အဲ့ဒီတော့ဒီစကားကိုဘယ်ကနေလာတယ်လဲဆိုတော့ကျွန်တော်တို့တန်ဘောလူရဲ့ဒီဘာလဲတန်ဘောလူရဲ့ခီးစင်မှာပေါ့လေအဲ့ဒီအီတင်မြို့မှာဖျားရီအများကြီးရှိတယ်ပေါ့ဖျားရီအများကြီးရှိတဲ့ခါမှာဖျားမရှိတဲ
ဘုရားမရှိတဲ့ပြင်တစ်ခုရှိတယ်အဲ့ဒါကိုသူကအာဒီဒီပြင်ကအမိအနွန်ကော့လို့အဓိပ္ပာယ်နာမည်ပေးထားကြတယ်အမိမသိဘုရားရဲ့ပြင်တော်ဆိုလို့ပြောကြတယ်အဲ့ခါမှာတန်ဖိုးလို့အခွင့်ကောင်းယူပြီးတော့ဘာပြောလဲဆိုတော့ဒါပဲကျွန်တော်ပြောနေတယ်ကျွန်တော်ဟောနေတယ်ဘုရားရဲ့ပြင်ကဒါပဲနင်တို့နာမည်မသိဘူးသူနာမည်ခင်ခတ်တော်ယေရှုနော်အဲ့လိုပြောခဲ့တယ်အဲ့လိုပဲကျွန်တော်အဲ့ဒီကွက်လက
are you pakus sore ha ga chuno lou ya me niya ri di nga che shi ba de lo pyo shin na ai lo chuno ro ho mi si pwin na pwin pi ma be na ma to yan shi le bo le be na le ma lo lo wi lo win lo lo kaung le bo a la le ai sa ka long le ko chuno pyo win mi da le chuno okay kaung mi ai do sa ra pa cha ne ne nya wa le ma pi nai wu phin ne no nya le bo okay the shit sa mye na 29 aima no aima le ari pa kus le pyan pa la lo di ma ja lo di ku na a che nga che ko pyan pi ma pyo tha la ba shi ye no chuno ma pyo do bu chuno pyo kle sa kai la a kong di ma ba bi bi chuno lo mission ko pong san twin na bo no pong san twin ne so lo a ku na urbanization ko be ku ma chi chi ya chuno lo ga do be twa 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 ni le da mai lu ri ga myo ko chi tet ni le mission ni ya pho ko twa ni le da mai do ma shi le lu ri ga myo ko tet la le a yi do chuno lo thi twi ya ma pok ko le myo ma shi ni le chin chuno lo twa bi ma do ma de ya twa chin na ma အဲ့ဒါကြောင့်ကျွန်တော်တို့ mission ပုံစံတွေကျွန်တော်တို့ direction တွေကပြောင်းတယ် shape အာကျွန်တော်တို့ကိုပုံသွင်းလိုက်ပြီဘလို့သွင်းလိုက်တယ်လဲဟောနေမျိုးကိုသွားသင့်ပြီဆိုတဲ့ပုံစံတွေတွတ်တွတ်လာတယ်အဲ့ဒါကိုပြောချင်တာအဲ့ဒါဆိုရင်တော့ဒီဟာထဲမှာအကုန်လုံးပါတယ်သဘောတရားလေးတွေအကုန်လုံးပါတယ်ပြီနော်ဆိုတော့ကျွန်တော်တို့ဘာသာပါလေဖရာတရားမဲရီလို့ပြောတာတော့ဟိုပဲကျွန်တော်မြင်အောင်မဟုတ်ပါဘူးမျိုးထဲမှာအများကြီးပါဆိုတာလေးကိုကျွန်တော်ဒီမှာ a shape of mission တဲ့မှာအများကြီးတွေ့တာလေအဲ့မှာတော့ဟိုမှာဟိုတကယ် CIA တွေပြောတဲ့စကားလုံးအနှစ်တည်းအများကြီးရှိတယ်ကျေးဇူးပြုစာအုပ်တွေကိုဖတ်ပေးပါနော်စာအုပ်ကိုဖတ်ပေးပါ Okay ဟုတ်ပြီဒီဟာလေးကိုကျွန်တော်အရင်ပြောချင်ပါတယ်ဒါလေးနဲ့ဒီညဆုံးသတ်ချင်ပါတယ်နော်ဆာမြင့်နာ31Samina page 31 hello sapare okay hobi chuno pyo lo ya me no pyo do me okay ho samina 31 ma chuno ro mission field lo pyo de kha chan chuno ro အခုနားနားလေတလို့ဒီနှစ်ခုလေးကိုမှတ်ထားလိုက်ရစင်ရပြီနော်ကျွန်တော်တို့အပြင်မဲကျွန်တော်တို့မစိတ်ဝင်စားပါနဲ့အတွင်းပိုင်းမှာလည်းရှိပါလေအဲ့ဒါကိုအင်္ဂလိပ်အလက်တင်စကားမှာ intergenders နဲ့ agendas ဆိုတာရှိပါတယ်ဒါအတွင်း genders ဆိုတာက genders ကိုကျွန်တော်တို့ကဒီတမန်တော်ဝတ္ထုမှာဘလို့တွေသုံးလဲဆိုတော့ဘာသာပလို့သုံးထားတယ်နော်ဆိုတော့က genders ဆိုတော့တစ်ဖက်ကရှိမယ်ဆိုခုနကပေါ့ဘုရားတရားမဲတဲ့လူတွေပေါ့နော်ဘုရားတရားမသိတဲ့သူအဲ့တည်းဆိုတာကျွန်တော်တို့တခြားဖះမပြောဘူးเนาะကျွန်တော်ဖះကိုမသိတယ်လို့ပြောချင်တယ်ဆိုတော့ကအဲ့ဒါကို gentiles လို့ခေါ်တယ်လူမျိုးတွေပေါ့လူမျိုးကြီးဆိုတော့ agenda ဆိုတော့ကအပြင်ဘက်ကလူတွေပေါ့မသိသေးတဲ့အပြင်ပိုင်းဆိုတော့ကျွန်တော်ပြောရမယ်ကက်သလစ်အသင်းတော်နဲ့ကက်သလစ်အသင်းတော်ရဲ့ပြင်ပဒီနှစ်ခုကတော့ဒီဟာလေးကိုခဏလေးเนาะဟုတ်ပြီနော်ဒါလို့ဆိုရင်ပို့ပြီးမဲ့သဘောပေါက်မှာစကားပြောရတယ်နည်းပို့စင်ပြေတယ်အစိမ့်ကြတော့အတွင်းဖြစ်ပြီးမှအနီကြတော့အပြင်ဖြစ်တယ်ဆိုတော့အတွင်းမှာကက်သလစ်လို့ပြောတယ်ဆိုတော့ကက်သလစ်ဒါမှမဟုတ်အသင်းတော်တပါးပါပေါ့အဲ့ဒီမှာ members တွေကအကုန်လုံး missionary တွေပဲကျွန်တော်ပြောခဲ့တယ် by nature of baptism ဒီ theology ခံပြီးသားပုဂ္ဂိုလ်တန်းကအသင်းဝင်တန်းကဘုရားအလုပ်ကိုလုပ်ရလုပ်ဆောင်မယ်လုပ်သားတွေဖြစ်တယ်ကျွန်တော်ပြောခဲ့ပြီ
အဲ့ဒီတော့ကျွန်တော်အားလုံးကမစ်ရှင်နရီဖြစ်ပြီးမဟုတ်အနီဒီကိုပဲကျွန်တော်တို့ကစကားဥတီနေတယ်စကားသွားပြောမယ်ဘာညာဘာညာပေါ့နော်လုတ်ပြီးမယ်ဘာညာတရင်ကောင်းဟောမယ်ဟောပရိုဂရမ်နေရှင်နဲ့ဘာညာကျွန်တော်လုပ်နေဟုတ်ပါပြီအပြင်မှာဟုတ်တယ်ကိုယ့်ရဲ့ဖခင်ကြောင့်ဒါပေမဲ့အတွင်းထဲမှာကအများကြီးပဲဖခင်တရားမတည်ခဲ့ဘူးဖခင်တရားပြက်ကွက်နေတယ်လူကြီးအဲ့ဒါကြောင့်ပို့ပို့ဖ
ကိုမိသားစုထဲမှာကိုလောက်ရမှာအလုပ်တွေအများကြီးရှိတယ်ဘုရားတရားနဲ့ပတ်သက်ပြီးမှာဘုရားအလုပ်နဲ့ပတ်သက်ပြီးမှာကိုလောက်ရမှာအလုပ်တွေအများကြီးရှိတယ်ဒီနှစ်ခုကလုံးဝမမေ့ပါနဲ့ခုနလိုပေါ့အနီဆိုရင်ဟာတောတောင်သွားမယ်ဆိုတော့တဲ့အခုကျွန်တော်တို့မြို့ပေါ်မှာအစိမ်းပါဘောနော်ဒီမြို့ထဲမှာအများကြီးရှိတယ်အပြင်မှာအိန္ဒိယရှင်းဝယ်တရားတော်မဟုတ်နဲ့ကိုမိသားစုမှာလည်းကိုတရားဟောမယ်တရား
no? Okay. The other Puma Egila Yago, the Alina Dinas on the Shimano. General Wa Pichella Pachiaoli. Hello, you let so glow Mushila. Namatiko Papia on the Chella, the Apoata Johnny. Understanding uses of time, spirit, and ghost. Thank you. No Valerian. Do dear John Papia Bao. Often coalition to win people. Colonization, okay. Piro, not the Ojara. Oh, Angel, Ukum Chano, Namatum, Papia. Causing opposition in the exchange and. Piro, God, those animo. Number Lee. Did you have it? Imposition moral values. Imposition moral values. Creating a vice language and cultures. เออဟုတ်ပြီเนาะဆိုတော့ဒီငါးခုလို့ကိုကျွန်တော်တို့ဟိုဒီဆမ်မြင့်နာတုံးဆန်းနှစ်မှာစတွေ့ရတယ်เนาะကျွန်တော်လိုင်းလေးတားပြီးတဲ့တင်းနဲ့သုံးလက်ပေးရမယ်ရေးပြီးတာကျွန်တော်တို့ဖတ်ပြီးသားလည်းဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ဟိုဟာဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ဆွေးနွေးတာပိုကောင်းတာပေါ့เนาะဟုတ်ကဲ့နံပါတ်တစ်ခုနံပါတ်တစ်ကျွန်တော်တို့ဒီကျွန်တော်တို့မစ်ရှင်တွေတ
င်ချင်းမှုတွေတော့မှာဖြစ်ဖြစ်မြို့မှာပဲဖြစ်ဖြစ်စဉ်းစားဘလို့ပဲတွေ့တဲ့အခါမှာဒီဟာလေးတွေအများကြီးတွေ့ရတာပေါ့နော်ဆိုတော့ဒီကျွန်တော်ရဲ့ဆရာရဲ့သူဆိုင်ရချက်ရဆိုတော့ဒီဟာတွေကသူရဲ့အတွေ့အကြုံရအများကြီးသူဟိုတွေ့ခဲ့ရတဲ့အလွဲလေးတွေအမားလေးတွေဆိုတာကိုတွေ့ရတယ်နောက်တစ်ခုပြောပထမတစ်ခုအနေနဲ့ misunderstanding ကျွန်တော်နားလည်မှုကိုလုံးဝကိုလွဲနေကြတာကျွန်တော်အဲ့ဒီမှာဗာလဲဆိုတော့အတုံးအနှုံးနေပေါ့နော်ကျွန်တော်တို့ရဲ့အတုံးနှုံးနေကျွန်တော်တို့ကအမ်ကျွန်တော်တိထားတာခုနဒီ from above ကတိထားတဲ့အတုံးနှုံးနေတကယ်လက်တွေ့မှာ contextualization မှာကျွန်တော်တို့သုံးရမယ့်စကားတွေတစ်ခါတစ်ခါကျတော့ဟိုဗာနဲ့ပြမစကားဟိုဟာရှိပါတယ်အပြောမတက်တော့ဆဲရကြတယ်လို့ဘယ်လိုခေါ်လဲနော်ဆဲတယ်လို့ဖြစ်သွားတာပေါ့နော်အပြောမတက်တာပေါ့ပြီးတော့အတုံးနှုံးမတက်တာတော့ဒီမှာကျွန်တော်သူဥပမာပြောတော့ spirit and ghost ကိုပြောထားတယ်
အဲ့ဒီတော့ဒီမှာကျွန်တော်တို့ဟိုဟာဒီမြန်မာပြည်မှာအတုံးတုံးလေးတွေတိုင်းရင်းသားချင်းချင်းအလွဲတွေအများကြီးရှိတာပါတယ်ဆိုတော့ကျွန်တော်တို့ကဒီဟိုဘောနော်ဒီဘိတ်ဖဲမှာလာမသိနော်သူတို့ကဘယ်လိုပြောလဲဆိုတော့ခမင်းဆာလာလို့မေးတယ်ဘယ်လိုပြောလဲငတ်လာလို့မေးတယ်တိလားကြားဘူးလားတော့မသိနော်ငတ်လာဆိုတာရှိတယ်အဲ့အဲ့ဒါလေးတွေရှိတယ် ပြီးတော့ကျွန်တော်တို့ရဲ့ဗမာစကားကိုတိုင်းရင်းသားတွေပြောတဲ့အခါမှာဘောနော်ဘိတ်အတန်ဝဲတာတွေတချို့ကျွန်တော်တို့အဆင်မပြေဘူးပေါ့အဲ့ဒီတော့ကျွန်တော်တို့ကစေနာရှိရှိနဲ့ဟိုဟာဘောပေါ့ဆရာကြီးဟိုဘာလဲသမင်းငတ်လာဆိုတော့သမင်းစာလာလို့ပြောချင်တာဒါပေမဲ့ကျွန်တော်တို့ကနားလည်မှုလွယ်သားတာအဲ့ဒီတော့ဒီမှာကျွန်တော်တို့ဒီဆရာပြောတဲ့အရာဆိုစပီရစ်နဲ့ကိုစကို ဒီသူရှင်းပြထားတာပေါ့နော်အဲ့ဒီထက်ကျွန်တော်တို့ကကွန်တက်ချူလိုက်ဇေးရှင်းနေတယ်မနော်ကွန်တက်ချူအက်ဇမ်ပယ်ကိုကျွန်တော်ပြောမယ်ဆိုတော့ခုနပြောလို့ပေါ့ငတ်လာအဲ့လိုမျိုးပြီးတော့ကတချို့နေရာတွေဆိုရင်အများကြီးကျွန်တော်မိကုန်ပြီပေါ့အဲ့လိုမျိုးအသုံးလုပ်ရင်တချို့နေရာတွေကျွန်တော်တို့ဟိုဟာပြောချင်းဆိုရင်တော့ဟိုဟာကရင်စကားကရင်စကားဟိုဟာပေါ့နော်အန်နာရှိတယ်နော်အန်နာဆိုတော့စားတာပေါ့ဗမာစ
ပြီးတော့ကကျွန်တော်တို့ဟိုကလေးမျိုးတာသနာမှာ ဘုန်းတော်ကြီး တပါးရှိတယ်ဗောနော် သူတို့ကိုရင်ဘွားတော့က မန်လေးကနေ မန်လေးတာသနာမှာ တာဝန်ကျတာဗောနော် အဲ့တော့ သူတို့ကားတွေစီးရတယ် အဲ့တော့ကားတွေကဟိုခီးတယ်တွေရော ကုန်တယ်တွေရောနော် ဒီကားပေါ်မှာချင်းတောင်းတွေရော ဗိုင်များရှိတယ်ဗော အဲ့တော့စပြားတွေက သူတို့စကားပြောတဲ့ခါကျတော့ အချင်းချင်းအဲ့ဒီချင်းကိုကန်ချလိုက်လို့ပြောတယ်ချင်းတောင်းတော့ချင်းတောင်းကိုပြောချင်တယ်ဒါပေမဲ့အဲ့ဒီချင်းကိုကန်ချလိုက်ဆိုတော့အဲ့ဒီကိုရင်ကစိတ်နည်းနည်းခုသွားတာပေါ့နော်အဲ့ရအောင်ချင်းလဲလူပဲကွာအဲလူမှုလေးတွေပေါ့နော်ဆိုတော့ကျွန်တော်တို့အတုံးနှုံးနေမှာကျွန်တော်အများကြီးသတိထားရမယ်အဲ့ဒါကြောင့်ကျွန်တော်တို့ရေခမ်းရေခမ်းကိုလေ့လာမှရမယ်ဆိုတာကိုရင်ပန်းအောင်အရင်လုံးမှရမှာသူတို့ရဲ
Malay through ye sangaya suno. Kyu sura gu tru tome. Tame sura pyo le. Tame lu tru pyo le. Tru tru pichin sanga pyo le. Pichin sanga ka. Kyu gu tru ka. I ng tene kilim lu ko. Kilim. Sura. By me kilim yu lu ko le ka. Mi nga tame lu pyo le. No. Ga o jenru English ga ne. Kyu sura tada le. No English ga ga. Kyu. So English ga gu. ကျွန်တော်ကြားချင်းမှာကျွန်တော်လက်အောင်လက်နဲ့ကြောက်ရတယ်ဒါပေမဲ့တကယ်တကယ်သူတို့ရဲ့အတိတ်တွေကပါလဲဆိုတော့မြို့ငါရိုက်မှာနော်အထူးမှာတော့ထောင်းလိုက်မှာနော်အဲလိုပုံပေါ်တော့အမေကဒါသမီးတွေဆုံးမဆုံးမတဲ့ခါမှာဘာလို့တကူမှမလို့အဲဒါလည်းရိုက်ခံရမှာနော်ရိုက်ခံရမှာနော်အဲလုံးမလို့ရဘူးနော်ရိုက်ခံရမှာနော်ဒီမှာအဲ့လိုရိုက်ရိုက်တာပြောတာဘစ်ကိုတုံးတာကျွန်တော်ပေါ့ English colonization, no, to win people. Elima, Dimasiaga Bau, my pitales, or Dima Samakunu, Umchano, Roga Putime, no, Kachin Jango Piotara. Kachin Jango Piotara. Kachin Jango Piotara Kama, Males, or Kachinima, through my funeral dance, so that she gave, no. သူတို့ရဲ့အတုပမှာသူတို့ကဒီအကနဲ့ပုစတာအကနဲ့ငူရအကနဲ့ဝင်နေတယ်ဆိုတာရှိတယ်ပေါ့နော်အဲ့ဒါကြီးကိုကျွန်တော်တို့မစ်ရှင်နရီရောက်လာတဲ့အခါဘာပြောလဲဆိုတော့အသူများဝင်နေတဲ့အချိန်မှာမကရဘူးဆိုတော့ပိတ်ပင်လိုက်တာ
offense. Pidan be like that, or no? Tami like that. Tama, Eric Chin, Nikan, Yikan, Yatro, Kares, or Gato, Pio Ludio, Tavi, my Pio Lucaram. Tama, the another in Jimu, ya, do a so to in Jimu, Pidan, a Pura Castle, Kares, or a Pio Makaya. Ayo, Makaya, would go on. Ayo, through Korean Pilla Buddha, and Makaya, sooner like that. Eddie Jongo, some of your routine, the machine, the massia, the yoga, this is he cared, the Edema part, you know? The funeral dance. Aduba Akalo, General Pure, one little car, Nina, the one is Yama, the music, Panadotum as a music bono, a Tiki Dama, one of one election swore dancing the sheet, and one election swore a pop where a rock is sheeted, no? Hello, General got the petabit, a council of your maga. Hello, General. Mujina car is repung the mofara. Eh, ala, she three Buddha was a one, you know? Two Buddha, sir. Fara. Akua, the thesis, yes, when I draw a missionary, a pig like that one. It's in the solution, not that gopung dum delu correly. Ah, ala, caram ho, to add in Ludia. Do we have seen? We follow Nade Chingan in Sabima to Logama, look and get that bones on the go. They don't want that he tell Pobima Gara. Ah, Pojura, no? What then? The Pacaja, two computer, Wavalome, Aduari Maturia, looks on Kerako, Pobiatlo, no? What then? Ah, Sigalone, a quadra action at Pobiara, no? Did you pull me, no? What then? What then? Ara ego the missionary ya pick like that. Kare sura ga to apyo ma ka ya la le. Ma ka ya bu so. Ela mo le no. Chuno lu ga to twa le ka ja chuno lu ye di mi di chuno lu ye yin chin mu ne ta phat lu twa pick lu ma. Ai ka ja. Ta phat ka ja do chuno lu byo wa chin naw ni ma tai da ni ma so. Ah khong ye sura ba le. Na so ye. Mo hu chuno lu tai da le. Kong is Raga, Pitanari Pishin and Madonna, Purenia Madonna, Piroga one, not Wari Madonna, one of the Naita in Magondona. No? Okay, number two, come, eh? Rodin and Jamas. Soon you can put in comment, you know? Hey, Tiba. Jama. Call me. Hello, soon you can put out, no? Chuno pyo ra nene mya da le sa ma ji phit ko ma